အားလုံးမင်္ဂလာပါဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ Microsoft Word 2016ထဲမှာ Macro ပြုလုပ်တဲ့နည်းလမ်းကိုသင်ပေးတော့မှာဖြစ်ပါတယ်Macro လုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ကပုံမှန်ဆိုတော့ Home ထဲမှာပေါ့နော်Home ကနေပြီးတော့ View ထဲကိုဝင်ပေးရမှာဖြစ်ပါတယ် View ထဲမှာဆိုရင် Macro ဆိုတာရှိပါတယ် Microsoft Office 2016မှာပေါ့နော် View Macro နော် Order FA ပေါ့နော် View Macro ကြည့်ရှင်တယ်ပေါ့နော် macro ကိုလောက်ထားတဲ့ဟာတွေကိုကြည့်ရှင်တယ်ဆိုရင် order ရဲ့ FA ရဲ့နဲ့နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင် view macro ထဲမှာကျွန်တော်တို့ကcreate လုပ်လို့ရပါတယ်ဟုတ်မှာ macro နဲ့ create လုပ်မယ်ဘာလုပ်မယ်ညာလုပ်မယ်ကျွန်တော်ဒီနေရာပါအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီမှာတစ်ဆင့်ရင်တော့မယ်ဆိုလို့ရပါတယ် record macro ကနေတော့ပေးရမှာပေါ့နော်သို့မဟုတ်ဒီနေရာမှာFA ကိုတခါလေးနှိပ်ပြီးတော့ order ရဲ့ FA click to view record and pause macro ပေါ့နော်ကိုအလုံးလုံးနေတဲ့ macro လေးတွေသိချင်တယ်ဆိုရင်တော့order ရဲ့ FA နဲ့နှိပ်ပေးရမှာဖြစ်ပါတယ်။ကဲကျွန်တော်တို့က record macro ကိုနှိပ်လိုက်ပါမယ်။ record macro မှာကို macro လုံးမှာကဘာနဲ့လုံးမှာလဲ button နဲ့လုံးမှာလားသို့မဟုတ် keyboard နဲ့လုံးမှာလားပေါ့နော်။ဒါဆိုရင်ကျွန်တော်တို့က keyboard ကိုအသုံးပြုတယ်ဆိုတော့ keyboard လေးနဲ့လုံးမယ်။ဒါဆိုရင်အရင်ဆုံးမြန်မာလို macro သတ်မှတ်လိုက်မယ်။ဥပမာအင်္ဂလိပ်စာ delete မြန်မာ delete ရိုက်မယ်ပေါ့နော်။အဲ့လိုဆိုရင် macro သတ်မှတ်ထားခြင်းအပြင်သူကသက်ဝင်ပြောင်းနေရမလို့ဘဲနဲ့ keyboard ကနှိပ်လိုက်ရုံနဲ့သူကအင်္ဂလိပ် delete မြန်မာ delete ဖြစ်တော့မှာပေါ့နော်။အဲ့လောက်ထိအသာချက်တွေရှိပါတယ်။ကဲဒါဆိုရင်တော့ record macro လုံးမှာဖြစ်တဲ့အတွက်ပေါ့နော်။သူကိုအရင်ဆုံးမြန်မာလိုလုပ်ပါမယ်။မြန်မာလို macro လုံးမှာဖြစ်တဲ့အတွက်macro name ဆိုတဲ့နေရာမှာနာမည်လေးတစ်ခုပေးပါမယ် MO1 မြန်မာဆိုပြီးတော့နာမည်ပေးလိုက်ပါမယ်မြန်မာသူက assign macro တူဘာနဲ့လုံးမှာလဲ macro ကို assign လုံးမှာဘာနဲ့လုံးမှာလဲ button နဲ့လုံးမှာလား keyboard နဲ့လုံးမှာလားဒါဆိုရင်ကျွန်တော်တို့ကကွန်ပျူတာတော်တော်များများမှာကြတော့ keyboard နဲ့အလုပ်လုပ်တယ်ဆိုတော့ keyboard ကိုပဲnormal ပဲရွေးရမှာပေါ့နော်ပုံမှန်အနေတော့ပဲရွေးမယ်အသုံးပြုလို့လွယ်တဲ့နည်းလမ်းကိုလွယ်တဲ့နည်းလမ်းနဲ့ပဲအလုပ်လုပ်မယ်ပြီးမှပဲကိုကြွညင်တော့ရဆိုရင်တော့ကိုကြိုက်သလိုတခြားနည်းလမ်းတွေရှာရမှာဖြစ်ပါတယ်ဒါဆိုရင် keyboard ကိုဝင်မှာဖြစ်တဲ့အတွက်ကလစ်တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင် customize keyboard ဆိုတာရှိပါတယ် customize keyboard dialog box လေးကြားလာတာပေါ့နော် customize keyboard dialog box ထဲမှာဆိုရင်သူက macro လား macro မြန်မာnormal new macros မြန်မာလို macro assign လုပ်မယ်သတ်မှတ်မှာဖြစ်တဲ့အတွက် press new shortcut key လားသူကဒီမှာတခါတည်း shortcut key ကိုရိုက်ထည့်ခိုင်းတယ်အဲ့ဆိုရင်မြန်မာလိုဆိုတော့ order ရဲ့ MN နဲ့ကျွန်တော်လောဆန်order ရဲ့ MN ဆိုတော့မြန်မာလိုပေါ့နော်အဲ့လိုမျိုးသတ်မှတ်လိုက်မယ်ဒီနေရာမှာ order ရဲ့ MN နော် order အပေါင်း M ပေါ့နော်မြန်မာဒါဆိုရင်ဒီနေရာမှာသူက currently assign to လား assign သတ်မှတ်ထားတာတွေပါလို့ရှိလားပေါ့နော် and assign ဆိုတာတော့မသတ်မှတ်ရသေးဘူးပေါ့နော်ဒါဆိုရင်ကြောက်သူကြောက်သားတွေနားလည်နေလို့ထင်ပါတယ်နော် and assign ဆိုတာမသတ်မှတ်ရသေးဘူးတကယ်လို့ဒီနေရာမှာပြန်လုပ်ပါမယ် control orderဖြတ်ပါမယ် control order M ဆိုရသူကဒီနေရာမှာသူကဘယ်လိုဖြစ်လဲဆိုရင် control order M insert annotation ဒါဆိုရင်ဒါ currently assigned to insert annotation ဒါဆိုရင်သူကမလွတ်ဘူးပေါ့နော်သူများယူထားပြီးသားရှိတယ် insert annotation ဆိုတဲ့ function ကနေပြီးတော့control order M ကိုယူထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ macro နေရာမှာသုံးလို့မရပါဒီအထိနေရာမှာ and assign ဖြစ်မှသာလည်းကျွန်တော်ဒီ shortcut key ကိုသုံးလို့ရမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကပြန်ပြီးတော့ဖြတ်ပြီးတော့ order M ဆိုပြီးတော့နှိပ်လိုက်မယ်ဒီစာသားလေးပေါ်နေမှသာလည်းကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ် UNASSIGNED assign ဆိုပြီးတော့ပေါ့နော်ပြီးမှပဲအဲ့ဒါကိုကျွန်တော်တို့ကဒီ order M နဲ့မြန်မာလိုရိုက်ဖို့
တွဲသူကတက်မှတ်လိုက်မယ်ကိုယူလိုက်တာပေါ့နော်ပြောမယ်ဆိုရင်နော် assign လုပ်လိုက်ပြီ assign လုပ်လိုက်တဲ့အခါကျတော့တခြားလူယူလို့မရတော့ဘူးကျွန်တော်တို့ကမြန်မာစာရိုက်မှာရိုက်မယ်ဆိုရင် order m နဲ့ပေးလိုက်လို့ရှိရင်မြန်မာစာဖြစ်သွားပြီပေါ့နော်အဲ့ဆိုရင်ဒီ testament keyboard ကို close လုပ်ပါမယ်ကြည့်တာဆိုရင်တော့ record ပုံစံမျိုးဒီမှာ cassette ပုံစံမျိုးကိုသူပြပေးတာပေါ့နော် home ကိုတော့ပါလေ home မှာကြတော့ဒီနေရာမှာကြတော့ဝင်းတောင်ကြီးဆိုပြီးတော့ဝင်းတောင်ကြီးမဟုတ်ရင်လည်းကျွန်တော်တို့ W0 ဝင်းနဲ့ပဲရိုက်မယ် win in one နဲ့လည်းရိုက်လို့ရပါတယ် win in one မှာကျွန်တော်တို့ site ကိုကြတော့select ပေးပါမယ် site ကို select ပေးပါမယ်ကြည့်တာဆိုရင်တော့ win in one ဖောင်းတယ်ကျွန်တော်တို့ရိုက်ဖို့အတွက် macro ကတက်မှတ်ပြီးသွားပြီပေါ့နော်ဒီ win in one ရဲ့ select ရပေါ့နော် site select ရကျွန်တော်ဟာတွေကတော့ကျွန်တော်တို့ထပ်ပြင်နေရမလို့တော့အဲ့ဒါလေးချက်ပဲကျွန်တော်ကကိုယ့်ကို systemize လုပ်အောင်မှာဆိုတော့ automatic မပြင်တော့ဘူးပေါ့နော်အဲ့လိုဆိုရင်view macro ဝင်ပါတယ် view macro store macro ရလာမယ်ဒါဆိုရင်မြန်မာစာတက်မှတ်ပြီးတော့ပေါ့နော်မြန်မာစာတက်မှတ်ပြီးတော့ရေးဆိုတော့အင်္ဂလိပ်စာတက်မှတ်ပါမယ် macro ထဲ view ကနေ macro ထဲဝင် record macro ဝင်ပါတယ်အဲ့မှာကြတော့အင်္ဂလိပ်စာကို shortcut ဘယ်လိုနဲ့တက်မှတ်မလဲဆိုတော့တင်ခင်းတာပေါ့နော် ENGLISH English ဒါဆိုရင် keyboard နဲ့ပဲတော့မယ် keyboard နဲ့ပဲအလုပ်လုပ်မယ်ဆိုတော့ keyboard ကိုနှိပ်တယ်အခုအင်္ဂလိပ်စာဆိုတော့ကျွန်တော်တို့ကလွယ်လွယ်ကူကူပဲ order ရဲ့ E ရဲ့နဲ့ပဲတက်မှတ်လိုက်ပါတော့ order ရဲ့ E ရဲ့တက်မှတ်လိုက်တော့ currently assign to and assign ဆိုတာလွတ်တယ်ဆိုတဲ့သဘောမျိုးဖြစ်တယ်လွတ်တယ်မင်းယူရှင်ယူလို့ရတယ်ပေါ့နော်တခြားအရာတွေထင်းမယ်ဆိုရင်တော့ရချင်မှလည်းရမှာ control order E ဆိုပါတော့ control order E ဆိုတဲ့ငါဒီမှာမလုပ်ဘူးပေါ့နော်သူကဒီဒေါ်လာဆိုင်ကို control order E နဲ့တက်မှတ်ထားတယ်ဆိုတော့ control order E နဲ့တက်မှတ်ထားတယ်ဆိုတော့ကျွန်တော်တို့ကယူသုံးလို့မရဘူးအဲကြောင့်မို့ဒီဒါလေးကိုဖြတ်ပြီးတော့ order E ဆိုပြီးတော့တက်မှတ်လိုက်တယ် and assign ပေါ့နော် UNASSIGNE assign and assign ဆိုတော့ကျွန်တော်တို့ယူသုံးလို့ရတယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ်ကြက်တာဆိုရင်တော့ကိုယူမယ်ဆိုရင်တော့ close ကိုမလုပ်ပါနဲ့ assign ကိုယူပါ assign ဆိုတာကိုယူတယ်ဆိုတဲ့အဓိပ္ပာယ်ရတယ် assign ဒါဆိုရင်ကိုယူလိုက်ပြီ order E ဆိုရင်အင်္ဂလိပ်စာပြောင်းမယ် order M ဆိုရင်မြန်မာစာပြောင်းမယ်ဆိုတဲ့သင်္ကေတကိုက shortcut နဲ့ယူလိုက်တာဖြစ်ပါတယ် close ကိုပိတ်ပါတယ် close ကိုပိတ်ပြီးတော့ကျွန်တော်တို့တွေ home ထဲကိုဝင်ပါတယ် home ထဲမှာနေပြီးတော့အခု win in one ဆိုတဲ့နေရာမှာကျွန်တော်တို့ time news roman ကိုတော့ပါတယ် time news roman ပေါ့နော်အင်္ဂလိပ်စာမှာဆိုရင် time news roman နဲ့ရိုက်မယ်ဆိုတော့ဟိုပါလေယူလိုက်တာဖြစ်ပါတယ် time news roman ကိုအင်္ဂလိပ်စာဆိုတော့ font size ကို10နှစ်လောက်ထားပါတယ်ဒါဆိုရင်အင်္ဂလိပ်စာတစ်လေးမြန်မာစာတစ်လေးရိုက်ဖို့အတွက် macro တက်မှတ်ပြီးတော့ဖြစ်ပါတယ်နော်ဒါဆိုရင်ပုံမှန်တစ်မျိုးရနေပြီးတော့ဒီမှာတော့ရွေးနေစရာမလိုဘဲနဲ့ကိုယ့်ကို macro ကိုသုံးချင်တဲ့ font ဝင်ပြီးတော့ macro မှတ်ထားပြီးတော့ဒီ Microsoft Word မှာစာရိုက်လုပ်တဲ့နေရာမှာကျတော့shortcut လေးတွေသုံးပြီးတော့အသုံးပြုတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့က view ထဲဝင်တယ် view ထဲဝင်ပြီးတော့ store macro store recording ကိုနှိပ်လိုက်ပါတယ်ဒါဆိုရင် record ရိုက်တဲ့ဟာပြီးသွားပြီဆိုတော့ကျွန်တော်တို့ကပုံမှန်ဖြစ်သွားပြီပေါ့နော်ပုံမှန်ဖြစ်သွားပြီဆိုတော့ကျွန်တော်တို့စာရိုက်ပါမယ်စာရိုက်ဖို့အတွက်အခုအင်္ဂလိပ်လိုရိုက်ပါမယ်အင်္ဂလိပ်လိုရိုက်မယ်ဆိုတော့ how are you မြန်မာလိုရိုက်ပါမယ် order M order ရဲ့ M ရဲ့နဲ့နှိပ်ပေးရမယ်နေကောင်းလားနော်နေကောင်းလားပြန်ပြီးတော့အင်္ဂလိပ်လိုရိုက်ပါမယ်အင်္ဂလိပ်လိုရိုက်မယ်ဆိုတော့ order E order ရဲ့ E ရဲ့နှိပ်ပေးရမှာဖြစ်ပါတယ် order E ပြေတော့မှလဲ WHERE where are you going ဒါကြောင့်မြန်မာလိုရိုက်ပါမယ် order ရဲ့ M ရဲ့မြန်မာလိုရိုက်ပါမယ်မြန်မာလိုရိုက်မယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာပြေတော့မှလဲ
ဒါဆိုအင်္ဂလိပ်စာတလည်းမြန်မာစာတလည်းသူကပြောင်းမပြောင်းဆိုတာကိုကျွန်တော်တို့ကြည့်ရအောင်ဘယ်တော့မှလည်းပြင်ပြီးတော့အင်္ဂလိပ်လိုရိုက်မယ်အင်္ဂလိပ်လိုရိုက်လိုက်တဲ့အခါမှာကျတော့ဒီနေရာလေးကိုကြည့်တာပါ order e ကိုနှိပ်လိုက်တာနဲ့ဒီမှာတစ်ခါတည်း time instrument ပြောင်းတော့မယ်ဖြစ်ပါတယ် font size ကလည်းစနစ်ဖြစ်တော့မှာပေါ့နော်အဲ့ဒါက macro ပြုလုပ်ထားတဲ့အတွက်ကျွန်တော်ဒီမှာအင်္ဂလိပ်လိုပြင်ရိုက်မယ်ဘာသာမှာလဲဆိုပြီးတော့နော်အဲ့ဆိုရင် order e နှိပ်လိုက်လို့ရှိရင်ဒီနေရာလေးကိုပြောင်းသွားတယ်နော် order e နှိပ်လိုက်တာနဲ့တစ်ခါတည်း time instrument ပြောင်းသွားတယ်ပြီးတော့ font ကစနစ်ကိုသတ်မှတ်ထားတဲ့အတိုင်းကိုပြောင်းပေးသွားတယ်ဘာသာမှာလဲ what do you eat what do you eat ဘာသာမှာလဲကဲဒါဆိုရင်ဒီနေရာလေးကိုပြင်ကြည့်ပါတယ်ပြင်ကြည့်မယ် order ရဲ့ m ရဲ့ macro မှာသတ်မှတ်ထားတဲ့အတိုင်းကျွန်တော်တို့နှိပ်ပါမယ် order ရဲ့ m ရဲ့နှိပ်လိုက်တော့ when in one နဲ့ font size လေးကိုတစ်ခါလေးတန်းပြောင်းသွားတယ်ဘာသာမှာဘာသာမှာဘာသာမှာလဲဒါဆိုရင်အင်္ဂလိပ်တလည်းမြန်မာတလည်းရိုက်ရှင်နဲ့ဘော်ဒါတွေကျောင်းသူကျောင်းသားတွေเนาะငွေချင်းတွေเนาะ Microsoft Office မှာmacro လောက်ထားပြီးတော့အသုံးပြုလို့ရှိရင်တော့ပို့ပြီးတော့ဒီလိုကူနဲ့စာရိုက်လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီသင်ခန်းစာဗီဒီယိုဖိုင်လေးကိုကြိုက်တဲ့ဆိုရင်တော့ကျွန်တော်ရဲ့ Facebook ထဲမှာပေါ့နော် like comment and share အများကြီးအားပေးနိုင်ပါတယ်ဟိုသင်တဲ့တက်ဖို့ကျောင်းသူကျောင်းသားတွေသင်တဲ့တက်ဖို့အတွက်ကွန်ပျူတာဝသနာရှင်တွေကိုလည်းဖိတ်ခေါ်ပါတယ်ဒါဆိုရင်နောက်ထပ်သင်ခန်းစာလေးတွေမှာဆက်ပြီးတော့လေ့လာကြည့်ပေါ့နော်အားလုံးဘိုင်ဘိုင်